တဲ့စိတ်နဲ့မုန်းတဲ့စိတ်ဆိုတာအတူတူပဲဆွဲလန်းနေတာချစ်တဲ့သူကိုလည်းဆွဲလန်းတယ်လို့မုန်းနေတဲ့လူကိုလည်းဆွဲပြီးတဲ့အခါမှာမေးမရလေပြက်သူအိမ်မက်မှန်တောင်မုန်းနေတဲ့လူကိုမတ်တာပုံများတယ်ချစ်နေတဲ့လူကိုအိမ်မက်ထက်လာပါဆိုတော့ပေါ်ကြမှာပေါ်လာတာသူတို့အများတို့ကအဲ့တော့အများတို့ချစ်တဲ့စိတ်ဆိုရယ်မင်းမင်းဆိုတာအိမ်မက်ထက်ရောက်ချင်မှရောက်လာမှာနော်အများတို့မုန်းနေတဲ့နော်မာလာခင်ဗျားတို့အိမ်မက်တွေတဲ့ဒီလွှမ်းမိုးပြီးတော့ခင်ဗျားတို့လုံနေမှာသူတို့နော်အဲ့တော့စစ်ဆိုတာကိုကြိုက်တာနဲ့မုန်းတာနဲ့ဆိုတာလေဟောကျုပ်တို့ကတကယ်ကိုမလိုလားဘူးသူတို့စစ်ကိုကိုမလိုလားနော်အဲ့တော့အဲ့ဒါတွေလေခင်ဗျားတို့အဲ့သဘောတရားတွေလောကနီးယာမတွေလေခင်ဗျားတို့နားလည်နိုင်ပါလေမဟုတ်ဘူးပေါ့နော်ဒါပေမဲ့နားလည်နိုင်မှာမဟုတ်ဘူးကွာသွားကြစမ်းဖြစ်ကြစမ်းများများသေးများများသက်ကျုပ်ပင်ခုတ်ကျုံငုံမကြက်နေရလဲနေလျောင်မြင်းဆောင်မကြက်နေရတွေ့ကြပါစေတော့ဟေးနော်များများသေးမြန်မြန်တန့်ဆိုပြီးတော့ကျုပ်တို့ကဟဲ့လားအဲရှာရန်ဖရိဒါပေါ့နော်ဟဲ့လားသူများဒုက္ခရသူများတွေဒုက္ခရောက်နေတာကိုကြည့်ပြီးတော့ပျော်ရွှင်ပြီးတော့ဖြစ်နေတဲ့လူသားမျိုးတွေတည်းမှာတော့ကျုပ်တို့ကမပါဘူးနော်